တရင်ငွေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ22ရက်နေ့နေ့30ရက်နေ့တော်တွင်မှာငွေဖတ်မတင်ဘူးရတဲ့ငွေကိုသုံးဆွဲရတဲ့ကုန်သွားနိုင်မယ်စုဆောင်းလို့မရတယ်လို့လည်းကြုံမယ်လုံးသမျရှေ့တိုးလုံးသမျငွေကုန်များနေမယ်အတိုက်ခံနေကြတဲ့ထိုးပေါက်ပြီးတိုးတက်မယ်ဆုံးဖြတ်ချက်တွေတော့မှန်မယ်ကိုလုပ်တဲ့လုပ်တွေရဲ့အကျိုးဆက်ကောင်းဖို့ရရှိမယ်ရှင်ပြိုင်မှုအောင်မြင်မယ်ပညာသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေဆောင်ရွက်ဆင်ပြေမယ်စီမံထားတဲ့လုပ်တွေကိုလုပ်ကံရင်းတိုးတက်တဲ့အောင်မြင်မှုရဲ့နှစ်သာရကိုပိုင်ဆိုင်နိုင်တဲ့ကာလတစ်ခုဖြစ်တယ်။20နှစ်နေရတော့ရန်တိုက်ခံနေကြတဲ့ဖြတ်သန်းပြီးအလိုရှိရာဆောင်ရွက်ရမယ်။23ရက်နေရမိမိအတွက်ထူးကောင်းတဲ့နေ့ဖြစ်တယ်ဆောင်ရွက်သမ ्या တမန်နဲ့မြင့်တဲ့နေထားကိုရမယ်။24ရက်နေ့မှာဝေးကွာနေတဲ့သူတွေနဲ့ပြန်လည်ဆုံစည်းခြင်းရှိနိုင်တယ်။မြေတားရေကောင်းခြင်းမိကောင်းဆွေကောင်းထောက်ကူရခြင်းကိုကြောက်မယ်။25ရက်နေ့မှာခီးကိစ္စအစဉ်ပြေမယ်လူမျိုးကွဲအကျိုးပေးမယ်။အရာဝေးနဲ့ဆက်ဆက်မှုအကျိုးပေးမယ်။26ရက်နေ့ကငွေကြေးကံကောင်းမယ်။ရန်နဲ့ရှင်ပြီးမှအလိုရှိရာပြည့်စုံတဲ့နေထားရှိမယ်။အတိုက်ခံရမယ်။29ရက်နေ့မှာရန်များမယ်။ဒါပေမဲ့အလိုရှိရာပြည့်စုံမယ်။အကဲကဲနဲ့ကြုံပြီးမှလိုရာဆန္ဒပြည့်စုံခြင်းကိုကြုံနေမယ်။28ရက်နေ့ကမတော်တဆညဖြစ်မှုလေးတွေကိုကူးဆက်ရမယ်နေ့တစ်ခုဖြစ်တဲ့အနောက်ရောက်ကုန်တည်သွားစရာနေ့ရှိလိုက်တဲ့နေ့ကတနင်္ဂနွေနဲ့ညနေ3နာရီကြာမှသွားလာနေတိုင်းကူးဆက်ရမယ်။29ရက်နေ့မှာတပြိုင်တည်းတစ်ခုတည်းမကနဲ့လူတွေကိုလောကအောင်မြင်ခြင်းနဲ့တွေ့တဲ့ချင်းကြုံမယ်။30ရက်နေ့ကတော့မိမိလိုလားချက်နဲ့ရည်မှန်းချက်တွေပြေဝအောင်မြင်ခြင်းကိုရည်ညွှန်းချက်ပေးတယ်တနင်္လာနေ့သောကြာနေ့စနေနေ့မွေးသူများတပတ်အတွင်းကိုအတွက်အချိုးပေးတဲ့သူတွေဖြစ်တယ်။တနင်္ဂနွေနေ့ပုထုနေ့မွေးသူများကြောင့်စိန်အောင်ရှက်ရှိမယ်။တလေးကိုကနန်းနေ့အချိုးပေးပါတယ်။အညိုရောင်ပြားရောင်နှုတ်နေရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါ။အိမ်မှာရှိတဲ့အဲကမ်းမှာအထားသူလေးတွေပြင်ဆင်ပြောင်းလဲဖွဲ့စည်းထားရှိလိုက်ပါ။ထူးခြားစွာကောင်းကျင့်ကံတွေပေါ်ထွန်းလာပါလိမ့်မယ်။ကျေးဇူးတင်ပါတယ်။တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024စက်တင်ဘာလ22ရက်နေ့ရက်နေ့30ရက်နေ့တော်တွင်ကာလဟာထူးခြားတဲ့ကံပြောင်းလဲတွေရှိတယ်ဒါပေမဲ့စာရွက်စာတမ်းတွေလက်ပြောင်းလဲလွယ်လို့တာသတိထားရမယ်ငွေကြေးပေးယူတွေမှာအငင်းပွားစရာတွေဖြစ်တတ်တယ်သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်နှောင့်နှေးမယ်တပါးသူပြဿနာတွေကိုလည်းဝေရောက်ပတ်သက်ဖြစ်ရှင်းရခြင်းတွေကြောင့်တဲ့အာမခံခြင်းတာဝန်ယူခြင်းလုံးဝမလုပ်ရပစ္စည်းလောင်ခြင်းဈေးကစားခြင်းပြုရင်လေကိုကရှုံးသွားတယ်22ရက်နေ့ကတော့ရံများတဲ့နေ့အတိုက်ခံများတဲ့နေ့ဖြစ်တယ်23ရက်နေ့မှာလက်ပွင့်ကံပွင့်အလိုပြည့်စုံခြင်းကိုကြောင်းမယ်24ရက်နေ့မှာခရီးကံကောင်းတဲ့ပြောင်းလဲမှုနဲ့တိုးတက်မှုကံပွင့်တယ်25ရက်နေ့မှာမထင်မှတ်ဘဲအောင်မြင်မှုတွေရလာနိုင်တယ်စိတ်ချမ်းမြေ့စရာတွေရှိမယ်26ရက်နေ့မှာလူ၄ယောက်တူခီးသွားရင်အနည်းရှိတတ်တဲ့ရံများတတ်တဲ့နေ့လည်းဖြစ်တယ်29ရက်နေ့ကတော့အလုံးစုံကောင်းသောနေသားရှိမယ်ငိုကြွေးသူတွေကိုကူညီရတတ်တယ် 28 ရက်နေ့မှာပေါ်ပေါက်လာတဲ့ခွေးတွေကိုအသုံးချလို့လည်းအကျိုးရှိတယ် 29 ရက်နေ့မှာတော့ရံအလုံးကိုကြော်ပြီးတိုးတက်မယ်မတော်တဆအနေနဲ့သတိထားရမယ်။နောက်ရောက်ကိုတည်သွားစရာနေဖြစ်တတ်တယ်။နေ့တနင်္ဂနွေနဲ့ညနေ3နာရီတွင်သတိထားရမယ်။30ရက်နေ့ကတော့အလုံးစုံကောင်းသောကံနဲ့လိုရာဆန္ဒပြည့်စုံခြင်းတွေကိုရရှိမှာပါ။ဒီကာလအတွင်းကြာသပတိနေ့ဗုဒ္ဓနေ့တနင်္လာနေ့ဝေးသူတွေကိုကောင်းကျိုးပေးလိမ့်မယ်။တနင်္ဂနွေနေ့ငါနေ့ဝေးသူများကြောင့်စိတ်ပင်ပန်းသူပင်ပန်းဖြစ်တာစိတ်နောက်ရှိဖြစ်တာလေးကြုံလိမ့်မယ်။နှစ်ငါကိုကနန်းနေကျိုးပေးတယ်အဖြူရောင်ဆင်းရောင်မိခိုးရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စတွေဆောင်ရွက်ပါသွားလာစဉ်တွေ့တဲ့အလူခံပုဂ္ဂိုလ်တို့ကိုလူတန်းချင်းဖြူချင်းဖြင့်ကောင်းသောကံလေးတွေသူတို့အတွက်ရသလိုကိုယ့်အတွက်လည်းအကျိုးရှိလာပါပဲယေရှုတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ22ရက်နေ့ကနေ30ရက်အတောအတွင်းမှာကောင်းသောကံပွင့်နဲ့ရည်မှန်းချက်အောင်မြင်မယ်အခက်အခဲတွေပြည့်လျော်ဖြေရှင်းနိုင်တဲ့သူတစ်ပါးနဲ့မတူတဲ့
ရှုထောင့်နေရတဲ့မိမိလုပ်ငန်းတွေကျန်းစီတဲ့ရည်ရွယ်ချက်တွေကိုလက်တွေ့ကောင်းတဲ့ဖော်၍ကောင်းသောနေထားရှိတယ်။လုပ်ငန်းမရှိသူတွေလုပ်ငန်းရနိုင်တယ်။အလုံရှားခြင်းလုံလျှောက်ခြင်းတွေကောင်းတယ်။ရပ်တန့်တဲ့လူတွေကိုပြန်လည်စတင်နိုင်တယ်။အရွယ်ဝေးရောက်နေသူတွေမှာကောင်းသောအောင်မြင်မှုနဲ့တိုးတက်မှုတွေရှိမယ်။မိုးရွာခွာပြီးလုပ်နေသူတွေအဆင်ပြေလာမယ်။ရပ်ပိုင်ခွင့်တွေနဲ့တိုးတက်မှုတွေကိုစနစ်တကျရှေ့တိုးလုပ်ရင်ကောင်းသောကံကြမ္မာရှိတယ်လို့ပြောရသူတွေမှာလည်းမြတ်တာရေကံကောင်းမဲ့မိတ်ဆွေကြီးကလေးထံလဲကောင်းသောကုကြီးကိုရရှိမယ်။ဆယ်နှစ်နေရတော့ရာရာဆင်ပြေခြင်းနဲ့တိုးတက်ခြင်းတစ္ဆာတာလွှမ်းမိုးနေတယ်။23ရက်နေ့မှာရှင်ပြန်မှုအောင်မြင်ခြင်းနဲ့ဘဝတိုးတက်ခြင်းတွေရှိမယ်။24ရက်နေ့မှာယဉ်ကျေးသူများကြောင့်စိတ်နှောင့်ရှင်းဖြစ်မယ်။သူတမန်းနဲ့ကိုယ်နဲ့ကြာပဋိပက္ခဖြစ်တတ်တယ်။24ရက်နေ့မှာရံများပြီး25ရက်နေ့ကျတော့ရာရာဆင်ပြေတဲ့ကံတွေချက်ချင်းပေါ်လာပြန်တယ်။မိကောင်းဆွေကောင်းထောက်ကူနဲ့တိုးတက်မှုတွေကိုရရှိမယ်။26ရက်နေ့မှာခရီးကိစ္စအဆင်ပြေမယ်လူမျိုးပွဲအကျိုးပေးမယ်28ရက်နေ့မှာငွေချေးစုလိုက်ဝင်ချေးလက်ဝင်ချေးကြုံမယ်28ရက်နေ့မှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်29ရက်နေ့ကထူးထူးခြားခြားကောင်းခြင်းကံနဲ့တိုးတက်ခြင်းတွေကိုရရှိမယ်ငွေချေးကံကောင်းမယ်လက်ပွင့်မယ်ဒါပေမဲ့အသွားလာနေတဲ့ယူဆက်ရမယ်အဓိကအနောက်ရောက်ကုန်တည်သွားစရာညရှိတတ်တယ်နေကတနိုင်ခွဲနဲ့ညနေ3နိုင်တွေသတိထားမယ်30ရက်နေ့မှာကလေးပြတ်တဲ့သူတွေနဲ့တွေ့တတ်တယ်အလုတ်ကြံစီတွေကိုအပြင်းစင်အပြောင်းလဲပြုတ်ပြီးမှလုတ်ကံရင်ပို့ပြီးအောင်မြင်သွားနိုင်မယ်ကြာသာပတိနေဗုဒ္ဓနေငါနေဝိသူတွေကောင်းကျိုးပေးတယ်တနင်္လာနေ့တောက်ကြနေဝိသူများကြောင့်စိတ်နှောင့်ရှေ့ရှိတတ်ပါတယ်သုံးခုကိုကနန်းနေကျိုးပေးပါတယ်အပြာရောက်မိခိုးရောက်နုနေအောင်တို့ကိုဝိစင်သုံးဆွဲပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ရင်အလိုဆန္ဒပြည့်စုံအောင်မြင်ခြင်းတွေကြုံတွေ့နိုင်ပါတယ်ဒီတစ်ပတ်အတွင်းမှာသွားတဲ့သဘောတန်အစ်တခုဝယ်ယူသုံးဆွဲလိုက်ပါထူးခြားတဲ့ကံတွေပွင့်လာပါမယ်ကျေးဇူးတင်ပါတယ်ဗုဒ္ဓနဲ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာ22ရက်နေ့ကနေ30ရက်အတောတွင်ဟာကိုယ့်အတွက်ကောင်းသောကံနဲ့တိုးတက်မှုတွေပေါ်ပေါက်တဲ့ကာလဖြစ်တဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့လုပ်ကိုင်မှုတွေအောင်မြင်မယ်စုပေါင်းလုပ်ငန်းကျိုးပေးမယ်မိကောင်းဆွေကောင်းထောက်ကူရမယ်ဝေးချေးကံလုပ်ငန်းကဘဝကံတိုးတက်မယ်မထင်မှတ်ထားတဲ့ရပိုင်ခွင့်တွေပြန်ရမယ်ဆုံးနေပြီထင်တဲ့အခွင့်အရေးတို့ငွေကြေးတို့အခွင့်အလမ်းနဲ့ပတ်သက်တဲ့အကြောင်းအရာပြန်လည်စုခံရရှိမယ့်ကာလတစ်ခုဖြစ်သလိုဒီကာလအတွင်းမှာစလိုက်တဲ့ကိစ္စဟာအနာဂတ်အတွက်ကောင်းတဲ့နေထားရှိမယ်မဖြစ်နိုင်ဘူးလို့သတ်မှတ်ထားတဲ့အခြေအနေထဲမှာကောင်းသောကံဖွံ့ဖြိုးတိုးတက်တဲ့ကာလတစ်ခုမရှိသူလိုရခြင်းနဲ့ရှိသူတိုးတက်ခြင်းရဲ့အနှစ်သာရပေါ်လွင်နေတဲ့ဘဝရည်မှန်းချက်အောင်မြင်ခြင်းကို22ရက်နေ့မှာကိုဖန်တီးနိုင်တယ်အတိုက်ခံနေကြတဲ့တိုးတက်မယ်23ရက်နေ့မှာတော့ရံများတဲ့ရာရာသတိထားမယ်24ရက်နေ့မှာပေါ်လာတဲ့ခြေတွေကိုလက်တွေသုံးချပြီးကောင်းခြင်းကံကိုရနိုင်တယ်။25ရက်နေ့မှာရပိုင်ခွင့်တွေလက်ဝဲပြန်လည်ရရှိကြိုးပေးခြင်းကိုကြုံမယ်။26ရက်နေ့ကလက်ကောင်းခြင်းကံကောင်းခြင်းစီဝါကံကောင်းခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်။29ရက်နေ့မှာရံတိုက်ခံတဲ့ရှင်ပြအောင်မြင်မယ်။အခက်ခဲကြတိုးတက်မယ်။28ရက်နေ့မှာရံပြဿနာတွေနဲ့ပြန်ထိတိုက်တွေ့ရတတ်တယ်။သူတစ်ပါးကြောင့်ကိုယ်ရွယ်ချက်နှောင့်နှေးတတ်တယ်။သတိနဲ့ရှင်ပြလောက်ရမယ်။29ရက်နေ့မှာတော့အလုံးစုံသောကောင်းခြင်းကံနဲ့တန်လန်းတွေပေါ်ပေါက်ပြီးတော့ရှင်မကျအောင်မြင်မယ်။28ရက်နေ့မှာပေါ်လာတဲ့ပြဿနာတွေကကိုယ့်အတွက်ချက်ချင်းရင်ဆိုင်ဖြေရှင်းမှကောင်းမယ်။29ရက်နေ့မှာအသွားလာနေတဲ့ကြိုးဆက်ရမယ်။အနောက်ရောက်ကုန်တည်သွားစရာနေများတတ်တယ်။နေ့တနင်္ဂနွေနဲ့သုံးနိုင်ကြမှာသွားလာကြိုးဆက်ရမယ်။30ရက်နေ့မှာတော့ထူးခြားတဲ့ကံကောင်းခြင်းနဲ့အလိုပြည့်စုံခြင်းတွေရရှိပြီးတော့လူမျိုးခွဲအကျိုးပေးခြင်းနဲ့ဘဝတိုးတက်ခြင်းရဲ့နှစ်သာရကိုကြုံမယ်။တနင်္လာနေ့အင်္ဂါနေ့ပုထုနေ့ဝေးသူတွေကောင်းကျိုးပေးမယ်။တနင်္ဂနွေနေ့ကောက်ကြနေ့ဝေးသူတွေကိုဒုက္ခပေးတတ်တယ်။ရှစ်ခုကိုကနန်းနေ့အကျိုးပေးတယ်။အနဲ့ရောင်အပြာရင့်ရောင်နဲ့ပြာရောင်တို့ကိုသုံးပြီးအလိုရှိရာလုပ်ကြပါ။အနဲ့ရောင်ပစ္စည်းလေးတစ်ခုလူနဲ့ဆောင်းလိုက်ပြီးတော့လောရဆန္ဒဆောင်ရွက်ပါ။အလုံးစုံအောင်မြတ်ပါမယ်။ကျေးဇူးတင်ပါတယ်။ကြာသပတိနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ22ရက်နေ့ကနေ30တော်တွင်မှာထူးခြားတဲ့ကံပွင့်ခြင်းမိကောင်းဆွေကောင်းထောက်ကူရခြင်းနဲ့ရှင်မချက်အောင်မြင်ခြင်းတွေကိုကြုံမယ်အမျိုးသမီးမိတ်ဆွေကြီးကဲတူထားနေထူးခြားတဲ့ကူညီရတတ်တယ်မိသားစုနဲ့ပတ်သက်တဲ့ကောင်းခြင်းတိုးတက်ခြင်းသတင်းစကားတွေကြုံမယ်ဆုံးရင်ကြောင်းကြရတဲ့ကိစ္စတွေကနေလွတ်လာမယ်ခက်ခဲတဲ့ကိစ္စတွေကနေပြေလည်သွားမယ်ပြတ်နေတဲ့အဆက်အသွယ်တွေနဲ့ပြန်လည်ချိတ်ဆက်မိမယ်
ဝေးကွာသူတွေဝေးကွာတဲ့သူတွေနဲ့ပြန်လဲဆုံစည်းနိုင်မယ်ရန်အားလုံးပြည်လျောက်ဖန်တီးပြီးမှမိမိဆန္ဒရွယ်ချက်တို့ကိုရှေ့တိုးဆောင်ရနိုင်တဲ့ကံကောင်းခြင်းကိုကြုံမယ်ဆန္ဒရနေ့မှာစိတ်ချမ်းသာစရာနဲ့တွတ်တက်တဲ့အကြောင်းအရာတွေရှိမယ်23ရက်နေ့လက်ဖွင့်ကပ်ဝင်ခြင်းနဲ့အတူပြည့်စုံခြင်းတွေကိုကြုံမယ်24ရက်နေ့မှာစီးပွားကံကောင်းမယ်အပြောင်းလဲနဲ့တွတ်တက်မှုရှိမယ်25ရက်နေ့မှာငွေကြေးကိစ္စတတိထားပြီးဆောင်ရွက်အပေးယူကိစ္စတွေမှာအငြင်းပွားစရာရှိတယ်26ရက်နေ့မှာတော့အခက်အခဲတွေဖြေရှင်းနိုင်မယ်ငွေကြေးလက်လာပါကောင်းခြင်းနဲ့တွတ်တက်ခြင်းရှိမယ်အကျံစိတ်တွေကိုလက်တွေ့ခေါင်းထည့်ဖို့နိုင်တယ်29ရက်နေ့ဒီမှာရံပတိဘက်ကနေထိတ်တိုက်တွေ့မယ်စကားများတဲ့28ရက်နေ့မှာအသွာလာကူးဆက်ရမယ်အနောက်ရက်ကူတည်သောဇန်နေ့ရှိတဲ့တဲ့နေ့တဏ္ဍခွဲနဲ့ညနေ3နာရီတွင်သွားလာတတိထားရမယ်29ရက်နေ့မှာရံနဲ့ရှင်မယ်ပြီးမှအစီအပြေပြီးတွတ်တက်မယ်30ရက်နေ့မှာဝေချေးဆာရွက်ဆာတဲ့လက်မှတ်ထိုးခြင်းတောင်ယူခြင်းအာမခံခြင်းတို့ကိုတတ်နိုင်သမျှသတိထားပြီးဆောင်ရွက်ပါတနင်္လာနေ့သောကြာနေ့ငါနေ့မွေးသူတွေကောင်းချိုးပေးတယ်ဇာတာပတိနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်မယ်6ခုကိုကနန်းနေ့ချိုးပေးတယ်ပန်းရောင်ဒီရောက်နုနေရောင်တွေကိုသုံးပြီးတော့အလိုရှိရာဆောင်ရွက်နိုင်တယ်ပန်းရောင်ဒီစီပွင့်ဖျားကတ်လူပြီးလိုရာဆူတောင်းမှာဆူတောင်းပြေမယ်ကျေးဇူးတင်ပါတယ်တော့ကြနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ22ရက်နေ့နေ့30ရက်နေ့တော်တွဲဟာအတိုက်ခံကြားတွေကထိုးပေါက်ပြီးတော့အလိုဆန္ဒရည်မှချက်တို့ကိုလက်တွေ့ကောက်ထဲဖော်နိုင်တယ်ရတတ်တဲ့လူတွေကိုပြန်ဆနိုင်တယ်ဒါပေမဲ့လုံလက်ဆလုပ်ငန်းရက်တွေမှာတော့ထိတ်တိုက်ရင်ဆိုင်တွေ့ရှိခြင်းနဲ့အခက်အခဲကြံ့ကြာခြင်းတွေရှိမယ်စိတ်ရှိသီးခံရမယ်ရောင်းမဝင်မှဖြစ်တတ်တယ်ဆုံးဖြတ်ချက်တစ်ခုချကန်ဒီနှစ်ချိန်အနည်းဆုံးစဉ်းစားပြီးမှဆုံးဖြတ်ပါအလုပ်ကိစ္စမှန်သမျှကိုသူတစ်ပါးနဲ့တိုင်ပင်ခြင်းနဲ့ကိုယ်တိုင်ဆုံးဖြတ်ချက်ကကောင်းတယ်တိုင်ပင်လေမှားရွေးတဲ့ဆုံးဖြတ်ချက်ဖြစ်လေဖြစ်မယ်ဆက်ပစ္စည်းလျှက်စစ်ပစ္စည်းတို့သတိထားခံတွေ့ပါအသေးစားထိခိုက်မှုရှိတယ်ဒီတပတ်တာကာလအတွင်းအဒီအောင်တဲ့အောင်တွဲဖွဲ့ဝင်ရင်မတော်တဆညဖြစ်တတ်တာကိုအထူးပြုဂရုစိုက်ရပါလိမ့်မယ်ဆာဝေဆာဒအမခန့်ခြင်းကိုတော့လုံးဝမပြုတ်ရပါဘူး။20ရက်နေ့မှာရံများမယ်တိုက်ခတ်များမယ်။23ရက်နေ့မှာပေါ်ပေါက်လာတဲ့ခွေရည်သစ်တွေကိုလက်တွေ့ကောင်းထည့်ဖို့ပြီးဘဝတိုးတက်မှုကိုရမယ်။24ရက်နေ့မှာအရဝင်းနဲ့ဆက်ဆက်လုပ်တဲ့လူတွေချိုးပေးပြီးကံကောင်းမယ်။25ရက်နေ့ကအထူးကံကောင်းတဲ့နေ့အရာဆင်ပြေတဲ့နေ့26ရက်နေ့မှာအလုပ်ရှင်ပြန်မှုတွေမှာအမြင်ပြီးဘဝတိုးတက်မယ်။29ရက်နေ့မှာရံများမယ်တိုက်ခတ်များမယ်စိတ်ပြမှန်သူပြမှန်ဖြစ်မယ်28ရက်နေ့မှာစေတနာဝေဒနာဖြစ်မယ်သူများပြဿနာကိုပြဿနာဖြစ်မယ်မတော်တဆနေရုံနဲ့သတိထားမယ်အနောက်ရက်ကရံများတတ်တယ်အနောက်ရက်ကုန်တည်သွားစဉ်အနည်းရှိတတ်တယ်နေခင်တဏ္ဍခွဲနဲ့သုံးနိုင်ကြအသွာလန်နေတိုင်းကြီးဆက်ရမယ်29ရက်နေ့မှာတော့အခက်ခဲတွေပြေလျောင်ဖြေရှင်းနိုင်ခြင်းနဲ့တိုးတက်ခြင်းကြုံမယ်အရဝေးရကောင်းတဲ့င်းကြုံမယ်30ရက်နေ့ကတော့လက်ဖွင့်ကပ်ဝင်ခြင်းနဲ့အလိုပြည့်စုံခြင်းတွေနှစ်သာတာတွေရှိနေပါတယ်။ကြာသာပတိနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးမယ်။အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောက်ရှက်လေးတွေရှိတတ်တယ်။ကိုခွန်လေးကနန်းတွေကျိုးပေးတယ်။အနီအောင်ကျက်သွေးရောင်နှုတ်နေရောင်တို့ကိုသုံးနိုင်တယ်။တရေခွင်းအနီလေးတစ်ခုကိုပိုက်ဆိုင်ထည့်ထည့်ဆောင်လိုက်ပါ။ကျေးဇူးတင်ပါတယ်။စနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာ22ရက်နေ့နေ့30ရက်နေ့တော်တွင်မှာချက်ချင်းဆုံးဖြတ်ပြီးရှေ့တို့လောကန်ခြင်းတို့ရဲ့အကျိုးဆက်ကိုရမယ်အခက်အခဲတွေကိုဖြေရှင်းနိုင်မယ်ရပိုင်ခွင့်တွေလက်ဝဲပြန်ရမယ်အတိုက်ခံအလုံးကိုကျော်ပြီးမိမိလိုရာဆန္ဒတွေကိုလက်တွေ့ကောင်းထည့်ဖို့နိုင်တဲ့အနေထားကောင်းကိုရရှိမယ်သူတစ်ပါးကြောင့်မိမိရွယ်ချက်နှောင့်နှေးမယ်မိသားစုနဲ့ပတ်သက်တဲ့အပြောင်းလဲတွေရှိနေမယ်မိသားစုပိုင်းတပတ်သူလက်ရောက်ပစ္စည်းတွေပြန်လည်ရရှိမယ်ရှင်ပြန်မှုနဲ့ဘဝအတက်တွေကြုံမယ်ဝေကြီးကိစ္စတွေဆောင်ရွက်သမျှတိုးတက်တဲ့အနေအထားနဲ့ကောင်းခြင်းကံကြမ္မာရဲ့အနှစ်သာရကိုရရှိနိုင်ပါတယ်စီးပွားရေးရာလုပ်ငန်းရေးရာနေထားတွေမှာကောင်းသောတိုးတက်မှုနဲ့အောင်မြင်မှုတွေကိုရရှိနိုင်တဲ့နေရာကိုတွေ့ကောင်းသောနေ့တစ်ခုဖြစ်တယ်23ရက်နေ့မှာရပိုင်ခွင့်တွေလက်ဝဲပြန်လည်ရအောင်ဆောင်ရွက်နိုင်တယ်24ရက်နေ့ကဆောင်ရွက်သမျှထွန်းပေါက်အောင်မြင်ခြင်းကိုကြုံမယ်
25ရက်နေ့မှာရှင်ပြန်မှုတွေမှာအောင်မြင်ပြီးတော့လူရပြည့်စုံမယ်26ရက်နေ့ကပြဿနာဟောင်းတွေဖြေရှင်းရမယ်ခက်ခဲကြုံတွေ့တတ်တယ်28ရက်နေ့မှာလက်ဖွင့်ခြင်းလိုဘပြည့်ခြင်းကံကောင်းခြင်းကိုကြုံမယ်28ရက်နေ့မှာမတော်တဆထိခိုက်မှန်တွေကူးဆက်ရမယ်အနောက်ရောက်တည်သွားစရာတွေဖြစ်တတ်တယ်လူ၄ယောက်အတူခီးသွားခြင်းကိုရှောင်ကျဉ်ရမယ်နေခင်တဏ္ဍာရွယ်နဲ့သုံးနိုင်အတွင်းသွားလာကူးဆက်29ရက်နေ့မှာဝေကျေးကံကောင်းမယ်လိုရာပြည့်စုံခြင်းနဲ့တိုးတက်ခြင်းရှိမယ်30ရက်နေ့မှာအာမခန္ဓာတောင်ယူလာငွေကြေးလက်မှတ်ထိုးတာအစားတရားသမျှတတိနဲ့ရှင်ပြီးဆောင်ရွက်ပါပြဿနာများတတ်တယ်အခက်အခဲတွေရှိတတ်တယ်ဇာတ်ပတိနေ့တောက်ချံနေ့စနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေတနင်္ဂနွေမွေးသူများကြောင့်စိန်တော်ရှယ်ကတိကောင်ဖြစ်တတ်တယ်8-9ကနန်းတွေကျိုးပေးတယ်အပြာရင့်ရောင်မိခိုးရောင်နှက်ပြောင်တွေသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ရင်အောင်မြင်နိုင်ပါတယ်။အနီရောင်ပန်းဝင်လေးတွေဖျားကတ်လူပူဇော်ပြီးလောရဆူတောင်းမှာဆူတောင်းပြေပါလိမ့်မယ်။ကျေးဇူးတင်ပါတယ်။